Seni tamamlar ağabey. Zavulla zan kuvve. Tezali bavuva zan kuvve. Nefek onu geymiyav. Konu ediyya zıkan. Çavuyla mı geymiyav? Ben Vipadana diya asoka. Bhadra asoka le soyan. Mega tanyuma. Nyesa vya biyogu. Tamnya asyem. Neba yangu asoka le soyan. Teswa mebo neba alo ma lo soyan. Teswa tantra biya mo lo soyan. Amaru nyesa vya apshiya. Lamani Warvi, Hangor Mai, Lavin Lavan Aronai. Yamasi and Magashi Bajin, Diao, Udri Ato, Pimati and Vejushi, Vejuma, eh? Afshia, do what I'm bringing it and do what this is. Never Yahoo, I'm Yabio, the Pisabe, Ato, the Luma, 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 Ato, แล้วเราเปลี่ยนเลยอาทุบปลาได้สู่เนี่ยขาได้เปลี่ยนบ่ละหมอนี่เส้นเนี่ยเดียวสิมาเปลี่ยนเนี่ยเปลี่ยนมาบ่ได้สิเส้นน่ะดูว่าจะสักขนาดเปลี่ยนเส้นน่ะรู้เรื่องบ่ได้ครับเอาไปบ่ได้ดูว่าเส้นเราเปลี่ยนรู้ว่าเราดูว่าเส้นปริญญาไปละอไปเดียววิวิปิมะเดียวเลยวะ เอ้าล่ะวิญญาณเราตั้งแล้วน่ะพลาวน่ะอจินจุกก็ขันธ์ของเราเข้าอย่างรู้สึกหมดเป็ดๆตาๆไปไว้ในๆอยู่เสียอย่างที่เราโลดมาๆนะตะริเตียวลงไล่อยู่ยะได้เนี่ยหาขันธ์อาเจ้าอไปสิโลดิขันธ์นี้เสียทุกข์ลงๆจะช้าไม่สิกูอเป็ดดิครับใช่ป่ะตะริอเป็ดดิตัวเราอเป็ดดิเลยสู่ว่าเป็ดหลอกออกรู้สึก ဒီခန္ဓာဒုက္ခကိုလူတည်ရင်ဒုက္ခဆိုတာပฏิကူလို့ပါဠိမှာလူခြင်းစရာမကောင်းဘူးသက်ဆုပ်ွယ်တာဖြစ်တယ်။တတ်တော်ရင်တတ်တော်နဲ့ဒုက္ခကာမောချမ်းသာလို့ခြင်းမှန်ပါတယ်။ဘယ်တတ်တော်မဆိုဘူး။မှန်ပါတယ်။အဲ့တော့ခန္ဓာကိုကြည့်လိုက်လို့အမှန်တွေ့ရတော့ချမ်းသာမတွေ့ဘူး။တွေ့ရတယ်။ဒုက္ခမတွေ့ဘူး။ဒါကလို့ခန္ဓာရဲ့အာရိနဝတိရူပကအာရိနောဟောက်ပြောင်းမှုရဲ့ပြည့်ပြီးပါလဲ
ခန္ဓာရဲ့ရုပ်ပရဘကိုကြည့်လိုက်လို့အမှန်တိုင်းသိပါပြီဆိုရင်ဖောက်ရဏနဲ့ပြစ်တာနဲ့ပြောင်းလဲဖောက်ရင်ရကြမရှိတာနဲ့ဓာတ်လို့အကောင်းဆုံးပါမရှိသိပါဟုတ်လားဟုတ်ပါပါခန္ဓာကိုရှုတာကျုပ်တို့ကောင်းတာတွေ့ရင်လို့ရှုရလားခန္ဓာရဲ့သဘာဝတရားသိလို့သဘာဝတရားသိရမကောင်းတာကိုလည်းပဲမြတ်စွာဘုရားကာနုပဒနာနောအတိကုဋ္ဌိကဘိုက်မှာဟောတယ်ဘာဒီခန္ဓာကွာကြီးစားခွေးစားဘာဖြစ်လဲညာပြေကိသာလုံးမနခါရတို့တို့ဒါလည်းပွာလားနောက်ပြီးတော့အဲဩဒုပါဒကဘုရင်လည်းကခန္ဓာကွဲမကောင်းတာအဲ32ခုတာသာသပြီးမကောင်းဘူးတချို့လက်ဓာရီကိုအာထုတ်ကြတော့ဘူးလေ32ခုတာခါတော့မရစရာမရှိကောင်းတော့မရှိဘူးလို့ဒီလိုသိတဲ့ဥစ္စာဒါအာထုတ်တဲ့ဟိုကကေသာလောမနတ်ခါတည်းပြညာပြညာပြညာမရဘူးလို့သာဆက်ထုတ်ပြီးတော့ရှားဘူးပဲစသည်ပဲပရိကူလမနဲ့ဒီကရမှန်တယ်မှန်ပါကျိုးရှားဘူးပဲတတိယနေ့ဆက်တက်ပြီးတော့သွားသည်ကဘုလိပရမောကိုရောက်ဒါလည်းသူကခြေခံနဲ့တော့ပေါ့မှာတိုက်ရိုက်ပြီးပဒလာဘူးသန္ဓရာပြတ်မှုနိဗ္ဗာန်ရောက်မှုလုံပြီဆိုတော့ကျေလို့နဲ့မရခန္ဓာကသဘာဝတရားမှဝင်ကြည့်ကျေလို့ခန္ဓာကမှရှုရင်လားရှုလို့ဟောတာဖောက်ပြန်တာတွေပဲမကောင်းပါဘူးလို့ပြောတာတကယ်တော့ရှုတဲ့ပုဂ္ဂိုလ်မိမိဒီပင်နဲ့ခန္ဓာကမှအကောင်းတူမလားလို့ရှုတာအဲဒီရှုတဲ့သဘောတရားတခါတည်းဟိုအမှန်တွေ့ရတဲ့သဘောကတော့မကောင်းဘူးမိမိကတော့အကောင်းတယ်အမှန်တိုင်းရှုခြင်းကြည့်ရင်တော့အကောင်းဘုပဲရှုခြင်းမြင်ခြင်းခန္ဓာကိုယ်မှာရှိတဲ့ဒုက္ခသစ္စာဆိုတဲ့အတိုင်းပဲနှီးမျိုးစုံနဲ့ပြောင်းလဲပြောင်းလဲဖောက်ပြန်နေတာသူဒါခန္ဓာကအမှန်နဲ့ထွက်ပြီးတော့မပြောပြင်မလို့လက္ခဏာနဲ့ပြမကောင်းပါဘူးမှန်ပါတယ်
Hawkyan piyongle re lwa mkawa wangu piya. Dabu lu, lava lo nama rupa lumi yada nati mama yita. Ito odi ya amma ni lo, amma nai tiya ta. Tua ramu miyan nubu, kaya wuli, lwa mshin. Da amma miyan nebu kwa lwa. Kana si diya wu, si diya ta ma ma piyo wa tu, lo jen jen mkawa. Da piyo. Da amma miyan nebu kwa piyo. Lo jen jen mkawa na uza, pe ma pshita re. Who can I look up of carry the kind of here? Tell me, you're wrong. Malusian, you're delusion. Jimmy, when if you're miserable, never be a head of yoga. Loga in me in all here. Malusian, the affidavit, Magoda Kanabu, Dijani Lumia. Abba does reply, I will never jump on Lumia. All right. Let's hear a little worry. He cannot aim at this time, but I get the loading. Loga me. A light thing, you look to kill. Honey, Honey, I will beat up. I'm not here. I'm not here. Honey, I'll beat up. Be like it. Oh, Daddy, can I make a little bread? I need you, you know, Honey. Make a little honey. Be like it. Go on, look at my home. Make a little bit. Don't move. Near the end of the world, I'll be like it. But look at the other. มะก้าวเปลี่ยนก้าวออกเปลี่ยนน่ะรบหูเนาะครับมะก้าวลูกเปลี่ยนเอ้อเปลี่ยนไปแล้วเปลี่ยนไล่แต่ขณะเว้ยนี่เป็นเฉยเนาะขณะละบาวะเดียวชื่อว่าไอ้เราขณะละบาวะกูอะไรอ่ะมะก้าวมิมิรู้ว่าเจียงฟังอยู่ดีโลนี่มะก้าวอยู่โหลเปลี่ยนเลยรูปะก็อาบาโตเจียงรูปะอะเจียงผ่องเปลี่ยนผู้ปฏิเสธซวย ลูกค้ามองมันน่ะฉันน่ะไม่ว่าน่ะไม่เอาไปสิพี่อะอย่างไอ้ขนาดกูเผาเปลี่ยนหมดแล้วเดี๋ยวว่าซวยดูจะฉันว่าว่าพี่จริงรูปะก็เผาเปลี่ยนหมดอะล่ะรอตายอ่ะพอดีเจอกูรู้ชาวหน่วยอีรอถ้าอีรมันคันนี่อุริจอกิเตเผาเปลี่ยนอืมปิ๊ดๆลุกๆมาเผาไอ้น่ะชื่อยาดมามาตะบาวะเดียวมามาตะบาวะเดียวเผาเปลี่ยนพี่รออะมันรู้เลยว่าอะไรอ่ะถ้ากูไม่เผาลงจากโรงเผา เอรี่ยพอกยังมุโลตีบิโรมิมิเตซาเบลลาจองจาพองเดลุดิโลมามะลุเยดิคานากูดคาราเอปาบิโรดาตุกะเมบาเอราอูกาโกเอเจนลุกาลุกาอะเมเยเดนดิซาดิเอเรอูซาอิมะคิอองลุดิลุกไนเนติซาโมลุลุลุเมยาวอะนัตตาโกเอปาตอโลกาเรมาพิพิโรโบลิโลกาอูเวนาดิพิเจอซาชาราพยาลิมารณะ လုံးလို့မရတဲ့ပရမတ်သာလာကြောင်းဟုတ်ပါဘူး။ဒါပေမဲ့မော်ဝါကျန်တဲ့ခေါ်လို့ရှိရပါလိမ့်ကူ။ပြော။ရှင်းမကူရင်မြတ်စွာဘုရားမကြိုက်ဘူး။ဒီခန္ဓာကတော့အဲ့လိုနှိမ့်စက်တယ်။ဘယ်တော့ပြန်ဖာပြီးတော့လောကကြီးမှာနေရတဲ့ဥစ္စာအပူရပြအနာနှိမ့်စက်တဲ့ဥစ္စာလုံးဝမဖြစ်အောင်လုပ်တော့ဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။နေရတာဘိညာလို့ อาริยะจะดูล้วยอ่ะลาญโยไปกว่าสุเปียถ่าไล่ตั้วละบ่ดุกข์ไปเอ้ยทุกข์ผิดเนี่ยเฉยมาตองละตาปาไปกูอ่ะไปเอาตัวเสร็จปาบ่ก็ไม่ได้ครับเตยะจะลงมาเป็นหลุลงลงมาไม่อยากกูปูก้าวเลยไอ้นี่ถูกป่ะครับเนาะดิครั้งนั้นนี่เป็นหลุลงอยู่อ่ะไม่อยากครับเออแต่ไม่อยากอ่ะกูมามาลาไปแล้วดีขันธ์นี้ทุกข์เนี่ยลาไม่เสร็จสละสุรโลกกว่าเนี่ยไม่เสร็จตาขันธ์ญาณจึงยุบหนอเนี่ยอเส้นไม่เสร็จ ขณะยะจึงจะตัดส่วนนี้ใช่ครับครับทีนี้ขณะยะจึงน่ะกูมาหมดเว้ยลงแก่เลยตะหัวลงมาอมลีลูกหัวยะจึงเนี่ยยะจึงเนี่ยสู้တော့ถูกต้องไปแล้วนอกว่าลูกเสียมาแล้วตันไหนก็ดานะฤโลตีก็ฤเข้าดิลูกหัวก้าวเนี่ยเข็มไปแล้วจุรุอยู่ว่าแก่เลยครับครับอะกูတော့พระฤาเนี่ยนี่เสร็จอนาเนี่ยเสร็จอะกูก็ไม่ก้าวสู้ป่ายะครับอ๋อกูก็ลุกไปแล้วดิกาลนี่แล้วไปเปี่ยวบ่มาတော့ดิกูแม้แม้ไอ้กิษาแม้ลาชื่อซะ ตัวตัวไปได้ล่ะตัวชุบตัวอยู่ไม่ใช่อยู่แม้นจะเอาผิดเสร็จแล้วก็ตัวหาดูต้นตรงแล้วจิตตัวดีเลยยาวเลยในยาวเลยดีจักรมันไล่ทุกข์ดูทุกข์ด้วยล่ะกูทุกข์ไปได้ไม่รู้โลกทุกข์น่ะเสียล่ะจะมาราวะไม่ขันนายะขันเนาะเอ้าครับครับจิตตัวบรู้ว่าจะโหดูซะอยู่ชุบแล้วมาทูแล้วก็นี่ครับโหรู้ว่าตัวไม่อยากกินไอ้เฉยๆทูแล้วพอไปหาทูแล้วกู
ီလိုလှုပ်လာတာအခုတော့မှဟုတ်နေပြီဆိုတော့ကျွတ်ကဘုရားသာသနာတို့လူနဲ့လူဘောင်းဝါစကားပြောလို့ဘုရားဟုတ်တော့ဒီခန္ဓာဒီလိုပဲဆိုတော့ကျွတ်ပုံပြီးမှတ်သွားတယ်မှတ်သွားတဲ့အခါကျတော့နောက်တော့ဒီခန္ဓာမျိုးလိုချင်လားအိုးမရရောသူ့အကြောင်းသိအရင်တော့သူ့အကြောင်းမသိလို့ကောင်းတယ်အဲ့လိုဖြစ်တဲ့ကိစ္စဆိုဒီတော့ဒီခန္ဓာအကြောင်းကိုလေလာတော့သူ့သဘောကိုပဲစောင့်ကြည့်မယ်ကိုယ်တော့မပါဘူးကိုယ်တော့ပါမှာပါမယ်အခုကသူ့သဘောကိုကြည့်ပါဟုတ်ပါတယ်ကိုယ်တော့ဝယ်တာမှာပါအဲ့တော့သူ့သဘောစောင့်ကြည့်ဘာမျိုးမျိုးစုံဖောက်ပြန်လိုက်တာမှာဆံရချီရမျိုးစုံဖောက်ပြန်တဲ့ဥစ္စာတွေဒီလိုဒီလိုဖောက်ပြန်ပါတယ်ကျတော့မျိုးစုံမပြောတာဟုတ်ပါလားဟုတ်ပါတော့မကြွားရမူရချိန်နဲ့တုတ်တယ်အတကားလှုပ်လှုပ်ကြီးအမဘာမှမျိုးစုံပဲလားအဲမြတ်စွာဘုရားပြောသလိုဆတဘောသောရှင်အားတွေကထည့်လိုက်။ဟောလာရကောင်ကကျန်ရဆန္ဒဖောက်ပြန်တဲ့ဒုက္ခဘောကနူးညံ့ဖောက်ပြန်။ဒါမျိုးပဲပြောလို့ရ။အဲလိုဖောက်ပြန်နိုင်သည်။ဟောခန္ဓာဖြစ်ရအမှန်တော့။အမှန်တိုင်းသိဖို့ဆိုသူများပြောလို့ပြောတာပေါ့။ကိုယ်ကိုယ်နဲ့လိလသိရှိတော့သူ့အတိုင်းကိုသိမယ်ဆိုပြီးတော့အကဲကြီးအမှန်တိုင်းသိကြပါလို့ဖောက်ပြန်လို့မကောင်းပါဘူး။ကိုယ်ခန္ဓာကြောင့်ကိုယ်သိတာ။မှန်ပါတယ်။မကောင်းပါဘူးအဲမကောင်းဘူးလို့ွားတယ်မြတ်စွာဘုရားမင်းခန္ဓာကြောင်းတပါးစလားလို့သိမလားလို့ဒီလိုဒုက္ခရောက်တယ်သိအောင်ကြိုးစားတယ်ကိုဆက်ကြိုးစားလိုက်ဖောက်ပြန်တာလိုလို့ဘာမှမလုပ်ဘူးရုပ်ပိုက်ဆိုင်ဟာဖောက်ပြန်ပါလားဒါဒါပဲကြည့်နေဖို့ကွာထပ်ပြီးတော့ဆက်ပြီးတော့ဒီဖောက်ပြန်မှုဘယ်တော့ကောင်းတယ်မကောင်းဘူးလို့မဲပေါ်လိုက်ပြီးတော့ဆက်လေးလာလိုက်ဆက်ကြည့်တာဆက်ကြည့်လို့လည်းဖောက်ပြန်တာပေါ့နည်းမျိုးစုံနဲ့ဖောက်ပြန်တော့ကိုနီးဒီနီးနီးစုံဖောက်ပြန်တာသိခါလာလေအတက်နိုင်ဆုံးလက်ပါလေမှန်ပါလေလေလေရောကြီးကြီးရောမျိုးစုံဖောက်ပြန်ကြာကြာဖောက်ပြန်တဲ့ဥစ္စာသိတော့သိပါများတော့ဒီကျဲကနေဒီဖောက်ပြန်တဲ့ဥစ္စာတွေရှုလာကြည်လာသိရသလောက်တော့တစ်ချက်ကလေးမှခိုင်ခန့်လာမှာပါဟုတ်လားဟုတ်ပါတယ်တည်တယ်မှန်ပါပါမြဲတာဆိုတော့မရှိဘူး။ဩငါတော့ဒီခဏမြဲတယ်ခိုင်နေအဲ့ဘာလို့ဖြစ်အောင်နေရလဲဆိုတော့ဥသာတပနဲ့တဏီနဲ့နေတယ်လို့ထင်တယ်။အဲ့ဒါလို့ယူရှားပြောင်းလဲတယ်ဆိုတော့တခါမှလည်းမမြင်ဘူး။ဒီခဏအခုမှကိုယ်ခန္ဓာကြောင့်ကိုယ်လေ့လာလို့ရထောင်တာကြာကြာဆိုတဲ့လေ့လာမှုမျိုးနဲ့ဖြောင်းမြောင်းမှမလေ့လာတာသာသိရတယ်။တကယ်တော့ဖောက်ပြန်ပါတယ်ဆိုတာဒီခန္ဓာကိုတောင့်တင်းမှုခိုင်မာမှုချမ်းသာမှုကြမ်းမာမှုဖောက်ပြန်တာမဟုတ်ဘူး။ပြည့်စည်ရုံရင်းပြီးဆောက်ရုပ်ကိုပြတ်ဖို့ပေါ့ဗျာဟုတ်လားဟုတ်ပါတယ်ကောင်းဖို့ဖောက်ရတယ်လားပြတ်ဖို့ပြတ်ဖို့ပါဗျာဒါပေမဲ့မဖောက်မပြန်အောင်လို့မိမိတို့လှုပ်ခိုင်းရမကောင်းတော့မရပါဘူးမရလှုပ်တယ်လှုပ်ချင်တယ်မရဘူးဒီသဘောတရားဒီလောက်တော့လာဒီပရမတ်နဲ့ဖွဲ့စည်းထားတယ်လုပ်ပရမတ်ဆိုတော့ဖောက်ပြန်မှုနဲ့ဖွဲ့စည်းထားတဲ့သဘောတရားဖောက်ပြန်တဲ့သဘောမှန်ရင်ဖြစ်ပြီးတော့မရှိတော့ဟုတ်လားလူချုပ်ပြောင်ပြည့်စည်လို့ထုံးစားမယ်ဒီထုံးစားလမ်းကြောင်းတော့သူကပေါ်ပါမယ်မိမိတို့ပြုပြင်ပြောင်းလဲဖို့ဆိုတော့မရနိုင်ဘူးလေသူကအနတ္တပဲသူကအနတ္တဆိုတော့အလုံးနဲ့ဒီဘုံထူတာတဲ့ကိစ္စပဲမှန်ပါဘူးကိုကခန္ဓာကိုယ်မှာကောင်းတာတည်တာနဲ့ခိုင်မဲ့တာမြင့်မြင့်နဲ့သူကအနတ္တဆိုလို့စုံနဲ့လာတယ်မင်းမလုံးနဲ့ငါလည်းဘောကိုယ်ဘောနဲ့ဖြစ်ရလားဖြစ်ပါဘူးမဖြစ်တော့သူ့သဘောပဲကြည့်နေရတယ်သူ့သဘောကြည့်နေလို့သူ့သဘောပဲလို့သိနေခြင်းနေပင်လဲအနတ္တသောခန္ဓာကိုပရမတ်ကိုစပြီးတော့သိကြရဲစပြီးတော့အနတ္တသာငါတဲ့ဝင်ပါမှန်ပါတယ်အဲ့လိုဖြစ်တယ်အဲခေါင်းပြန်တော့ပြစ်တယ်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 ဆိုရှုတယ်ကြည့်တယ်ဥသာကိုယ်နဲ့မဆိုင်ပါဘူးဝင်လို့ထားတာအားတော့နှင်းလေးရောတော့ဒီခန္ဓာဒီလိုပြက်နေမှာတော့နာရက်သေးသေးညံ့ညံ့ရောက်တော့ပါပဲဒီလိုပြစ်ပြီးတော့သွားတယ်ဆိုတော့ကလည်းယုံရှိတာဒီဟာဖြစ်နေတော့အော်ဒီလိုပြစ်တယ်ဥသာသို့တော်လည်းပဲမပြက်တာလည်းပဲမရှိဘူးပြက်နေတာလည်းအမှန်ပဲဒီခန္ဓာပဲလို့ဒီရမယ်ငါဒီဒီခန္ဓာကိုတည်မြဲတဲ့ခံကနဲ့ငြိမ့်သက်တယ်ချင်းပြီးတော့ရှုတာလုံးဝမိမိသဘောထားနဲ့ခန္ဓာရဲ့ဖြစ်ရတယ်မတူဘူးဘလူကမှန်တယ်သူကမှန်တယ်သူကမှန်တယ်ဆိုရင်ကိုယ်မှမှန်တယ်ဥစ္စာကိုယ်ကထုတ်လိုက်လားထုတ်ပါကိုယ်ကထုတ်ဖို့လည်းခက်ညာမြတ်စွာဘုရားအလွယ်လေးပါကွာမဲထပ်ပြီးလေလာလေဘာဟုတ်တယ်ဟုတ်ပြည့်တယ်လို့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 ညာရှင်းရပြတ်ခန္ဓာကိုယ်လည်းတပြည့်တပြုတ်တကူလုံးဆံပြချင်ရရစီရမရှိတော့အဲ့ဒီဥစ္စာဥရိယဘုရားပဋိပိဏ္ဏပြင်တဲ့ဒုက္ခ
ဖြစ်ဖြစ်ပြည့်ချင်းမပြတ်နေစက်ပါလာလို့သဘောပေါက်သွားတယ်ဒီခဏဦးဖြစ်ချင်းပြည့်ချင်းလို့ဒီမပြတ်နေစက်တို့ကြည့်လို့မကောင်းနဲ့ဒုက္ခသစ္စာဒီခန္ဓာဤဒုက္ခသစ္စာလို့သိသွားတယ်ညစရာဒီခန္ဓာလေးရစရာမရှိတဲ့ဆင်းရဲတာအမှန်ပဲလုံးဝရစရာမရှိတဲ့အပြစ်တွေပဲတဲတာပေါ့အေးဟုတ်တယ်ဒုက္ခသစ္စာကိုဒုက္ခသစ္စာသိအောင်မပြီးလို့သိသိအောင်လုပ်ပါအပြစ်သိအောင်လုပ်အပြည့်ပြည့်အောင်လုပ်ရဲ့ပုဂ္ဂိစ္စတွေသူပေါ်လာရင်အာဖောက်ပြန်တယ်ဆိုပြည့်တယ်ပြည့်တယ်ပြည့်တယ်မကြည့်ချင်းမလို့ချင်းမကြည့်ချင်းမလို့ချင်းတဖြည်းဖြည်းသိတယ်ညာမျက်နှာသွောရွဲ့လာဒါဒီကံတော်ကြီးကလည်းမလို့ချင်းမလို့ချင်းဒုက္ခပစ္စသစ္စာကိုပရိညာကိစ္စနဲ့သိတယ်ညာလीသဘုဒ္ဓရသစ္စာပါဟနာကိစ္စနဲ့ဝယ်ခဲ့တယ်အဲ့ဒါသူ့အလုံးမှန်ပါဗျာဒုက္ခပစ္စသိုံနဲ့မပြီးဘူးသိတဲ့ညာသဘုဒ္ဓရသစ္စာကိုဖယားပြုဆုံးလာအဲ့လိုဖြစ်တယ်အဲ့သူဝင်းဆက်တယ်ကွာသဘုဒ္ဓရာဆိုတဲ့ဖြစ်ကြောင်းဒုက္ခဖြစ်ကြောင်းပယ်လိုက်တော့အဲ့ဒီနေရာမှာခါလာခြင်းလည်းဖြစ်မနေဘူးရောတ္တပါယောတနာအာတိလောက်ဟူတာကနေရောတော့သဘုဒ္ဓရာသစ္စာချုပ်သွားပယ်သွားတဲ့နေရာမှာနေရောတဲ့သစ္စာအသောက်ဝင်သဘုဒ္ဓရာတဏမဖြစ်တဲ့နေရာမှာနေရောတော့ဝင်အဲနေရောတော့ဝင်တော့သဘုဒ္ဓရာသစ္စာပယ်တာနဲ့နေရောတာဒီငြိမ်းမှုအသောက်ဝင်တာနဲ့အဲ့ဒီနှစ်ခုကတော့တရားလုပ်သွားတာမေတ္တာသစ္စာဆိုတော့မိမိအားထုတ်မှုဒုက္ခသစ္စာမြင်မှုဓာတ်ကောလုပ်သွားတယ်သစ္စာ၄ပါအဲ့လိုသွားတယ်ဒီသဘုဒ္ဓရာသစ္စာပယ်ဖို့ကိစ္စကိုလုပ်တာမဟုတ်ဘူးဒုက္ခသစ္စာသိတဲ့ညာသူ့ကသောက်ပါသဘုဒ္ဓရာပယ်ပြီးတော့အဲ့ဒီညာမှာနေရောတဲ့သစ္စာသောက်ဝင်လာလို့ကိုလုပ်ရတာမဟုတ်ဘူးဒါညာညာသူ့ကတူတယ်ကိုလုပ်ရတာမေတ္တာသစ္စာနဲ့ဒုက္ခသစ္စာနှစ်ခုအဲ့တော့မိမိတို့အားထုတ်တဲ့ကိစ္စရဲ့ပန်းလိုက်တာဒုက္ခသစ္စာသိဖို့ဒုက္ခသစ္စာသိဖို့ဆိုခန္ဓာအကြောင်းသိဖို့ဘောခန္ဓာဒုက္ခသစ္စာဟုတ်ခန္ဓာဒီအခုသိရတော့တော့ဖောက်ပြန်တဲ့သဘောတွေပြည့်နေတယ်စတင်ကလေးကမကောင်းတာတွေ့ခြင်းဒုက္ခသစ္စာရဲ့အခြေခံမှန်ပါလားကြက်ကြက်သာသိလိုက်ဒီဒုက္ခသစ္စာပြင်းမလို့ဘူးသူ့ရဲ့အရင်းကောင်ကိုတွေ့ထားတယ်ဥပဒေမှန်ပါလားအရင်းကောင်ကိုလေ့ကျင့်ပြီးတော့ပရိညာဖြစ်ဖို့လိုတယ်တဲ့မြတ်စွာဘုရားပရိညာဆိုအပိုင်နိုင်ကိုရဲ့ယုံကြည်မှုခိုင်မာဖို့လိုတယ်ဆိုတာဘုဒ္ဓဘာသာဖောက်ပြန်တယ်ပြည့်တယ်ပြည့်တယ်ပြည့်တယ်လို့ပြည့်တယ်လို့ပြည့်တယ်ဆိုတော့ရရပြီးတဲ့ခန္ဓာကိုယ်ပဲဆိုတော့သိတော့ညာလည်းပဲဒုက္ခသစ္စာလို့သိတဲ့အချိန်မှာနောက်ဖြစ်မဲ့သမုဒိယသစ္စာကိုသာဖြတ်ချတယ်ဟုတ်သူ့အလုပ်သူ့လုပ်သွားတယ်ဒါကိုယ်ကိစ္စမဟုတ်ဘူးဟိုကဒုက္ခသစ္စာဉာဏ်ရပညာအတိုင်းကိုအပိုင်သိဖို့ပဲသိချင်ဟုတ်လားဟုတ်ပါဘူးအဲဒီသစ္စာအခြေခံဖြစ်တဲ့ကိစ္စဒါကိုမြတ်စွာဘုရားသက်ကအတိုင်းမှာသင်သုံးတဲ့အချိန်တော့ဝေကျန်အိုရဲဟာသက်္ကာတိုင်းတာဝန်မင်းသားတွေနေတဲ့နေဟုံးပေါ်ဒီဟောကြီးအဲ့မှာသရဏသုံးနေသာဝတိယရဟန်းပြီးပြီးတော့မြတ်စွာဘုရားကြီးလိုက်လာတဲ့ရဟန်းနေအဲ့ဒီရဟန်းနေမြတ်စွာဘုရားကိုသွားလျှောက်တယ်သူဒီသက်္ကာတိုင်းမှာတော်လေးကြာတော့သူပြင်းပြင်းတော့မြတ်စွာဘုရားကြီးကိုသိသမမယံဗန္ဒီပစ္စဘူမသရဏဗရံကန်တော်ပစ္စဘူမေသနဗရိနိဝါသံကပ်ပေတုံးမြတ်စွာဘုရားတပည့်တော်နေရသာဝတိတိုင်ကိုပြန်ကျင်ပါတယ်ခင်ဗျာပြန်ကျင်ပြီးတော့အဲ့ဒီပစ္စဘူမိပစ္စဘူကဆိုရယ်သာဝတိရက်မှာလည်းပဲနိဝသကပ်ပြီးတော့အဲ့ဒီမှာတပည့်တော်နေဖို့လို့ဘယ်အလိုရှိပါလဲခင်ဗျာကြောက်မြတ်စွာဘုရားဒီဟန်နေကြည့်လိုက်ယဟန်နေတရားမရဘူးဘာခင်ဗျာဒီနေတော့မှာအမှန်တရားကြီးတရားနေနာနေရင်နေမှာတရားမရလို့ငါပြန်နေဝေးတဲ့နေရာသွားနေရဒီရနေတွေ့မျိုးလိမ့်ချက်မရှိမျိုးလိမ့်ချက်မရှိတာသူတို့ကိစ္စနဲ့သူတို့တို့ရတယ်ဟိုမှာရောက်တော့ယဟပညာရှိမင်းပညာရှိပုံနာပညာရှိသူ့ဆွဲပညာရှိတွေမြတ်စွာဘုရားကြီးကလာရရနေဘယ်လိုတရားတွေပညာသိလာတယ်လို့လာဆိုးနေဒီပုဂ္ဂိုလ်တွေတယောက်မှတော့ပြောတော့တယောက်မှအားမလို့ဘယ်နဲ့သူကပြောနေလို့တောင်းမလို့မြတ်စွာဘုရားနဲ့ရှိတဲ့နေရာနေပြီးတော့သူတို့ဟိုရက်ကိုဘုရားနဲ့ဝေးတဲ့နေရာပြန်ကျင်တာသူတို့တရားမရှိတဲ့ပုံမှန်ပါဗျာ။နောက်ပြောင်းလောက်ဝဲသူကနေတာမှန်ပါဗျာ။မြတ်စွာဘုရားရှောက်တော့မြတ်စွာဘုရားဤကွာကောင်းပြီလေ။ဒါပေမဲ့လို့အဘလောကီသောပါဏဝောဖိတ်ကိုသာရိပုတ္တောမင်းတို့သာရိပုတ္တနောင်တော်ကြီးကိုပန်ကြားပြီးပလား။မြတ်စွာဘုရားမေးတယ်။နခောနောဗန္ဒီအဘလောကီတော်ဘာရသောသာရိပုတ္တောဒီလိုမြတ်စွာဘုရားကြီးကခွင့်ရမှာနောင်တော်ကြီးကိုသွားလျှောက်လို့
放假了吧不要。俺们娃娃户早就放假了。你这个铁路路大江西的。大家都来多了不。地铁嘛现在大地不大了，你说别人没你没位。感觉多嘛，你这样生活多，还把一些多的人弄的呢，去。那都是小伙。现在大地不大没位。没人关心了。大地这种老地带用。哎嘛，多年路呀，你说还有多久路？那你没有别说别笑的话了，笑话了，笑鬼的。别说别，没有哪里不知道是多搬家去，我们出路，这个路拉完的呀。现在就是真啥？别说别碰见鬼发现的，那就是说江西人。现在不知道够不够了，那就把啥人弄回家。人家都没钱，按照你家的这样的人都少少着的嘛。这样不要的，不过现在的工作就多些呀。啊，真这样了，人家我人家不要，没漏着。人家都没钱，轻描着的不过骗。人家就说这李江江呗，那不如第二个的也讲不了，谁没着？老张反正我听的多，这样不要的。你这样不要的就搞不过来，没有人漏着不？如果我来看见了呢，老李在做人做，没做人了，你说这些哪里不够的？但我见了，美女、风哪里、厉害的，都觉得，那比年轻的不够的呀。你说这些啊，巴黎的钱给的，我你说这巴黎的好呢吧？你说这些我那白露西发的来了，美人骨头都不能丢，没必要讲，这罗马不离了。我觉得我的骗子，哎，有多人，过了年了，来抓这个没有骗子，哎，有多少多，啊，这个细细的不要找着，累了多吧，累了多好说，都是年轻人没有，再说该过了路，这些现在一点不离开的，别人就谈呀，这个不要的时候，过了看来也没其他，看来人路过啥，哎，我过了的呀。你说别好的地方没人，你说别的地方地方好人，为什么看那么多？是吧？看那么多，后来咱他妈地里跟那木匠他妈那些，你说别的地方地方说地方好的多人，那跟那路嘛路的路偷上去。哎，这个这我家这边好好，你说那个呢？老婆，这块那个呢？老婆，那的那个呢？八年，是吧？那多久后的你说的就是为了好的你来跟他露露不一样来跟他露那多不久后那多久的你来跟他叫然后立他了在他们我骨头也比较骨头看到你说的比较皮呢皮呢皮呢看到几位皮包你说的骨头把脸里好你把来了来了没来的看见了骨头也比较给我的本来也那么大那地方开把脸里好你把来所言看那个五点开，可能熬到啥？古人看那个八十的，六百八都跑遍了，南百八都低了，啥路都八十。你说别还有啥？六百八、南百八，最后看那五点比较，哎，那五点要好了点啊！为嘛给人家骗没？哎，那看那个五年啊，给人家没骗我说话的你，那这偏偏呢？他的跑遍了六百八都跑遍了，别管那个，南百八都来最后都别管那个都。哎呀，别过了，我包着拿来了，随随便便，哎，没米样的，今年多也着，他那是个八那给多少不？给你老伯奶奶先交过嘛。现在面上边有我那里，他那是五年开口那好多啥个，加起来吧，都没了，加不了这些呀，不了这些呀，我这情况，你看，你鼓楼路看了吗？到了不了啥地方，加更多的，老这些。因为别个的比我熬多，他都要熬的比人家不睡着了。古老的路偏有呢，这个比人家记得不会，没见到的有家。啊，那咋了？啊，那这个路这个路，好了，没见到的有家。再说没见到的说，都是见到啊，都是没人。跟你们一样的嘛，当然，三大外个五年开始说，你说的三大外个我收嘛的，啊，皮白路好的我啥，白马皮的三大外个我收吧嘛，来路。那你不我的差不多没有骨头肉分的时候啊咋就有肉没得劲看到我的鸡巴看到我的鸡巴八度没跑不见的时候又不能没度
သိတတ်တဲ့သဘောနဲ့ပရမတ်တို့ပြီးရုပ်ပရမတ်တို့ဖောက်ပြန်တာဆန္ဒဝင်ကဆိုနှစ်သက်တွေ့တာသာယာမှုဖြစ်သလားမဖြစ်ပါပရမတ်တို့သိတတ်တဲ့သဘောတို့သိနေတဲ့အာယုသိခြင်းဟာမိမိလူခြင်းမှုနှစ်သက်မှုတွေ့တာကိုဖြစ်တာမဖြစ်ပါတကယ်ကြည့်တာဆန္ဒကဖြစ်တဲ့ဒီမှာကြည့်တာမဖြစ်ပါဒီခန္ဓာရဲ့ဖောက်ပြန်မှုသိမှုဆိုရယ်ရုပ်နဲ့နှစ်ပါးခန္ဓာ၅ပါးသူတို့ရဲ့အရင်းကပရမတ် ယုတ်ပရမတ်တို့ရူပခန္ဓာနဲ့ဖောက်ပြန်ပြီးနေတဲ့အစုဝိညာဉ်ခန္ဓာနဲ့ခံစားပြီးနေတဲ့အစုသင်္ခါရခန္ဓာနဲ့မှတ်နေတဲ့အစုသင်္ခါရခန္ဓာနဲ့ပြုပြင်နေတဲ့အစုဝိညာဉ်နဲ့ခန္ဓာသိနေတဲ့အစုခန္ဓာ၅ခုစလုံးသဏ္ဍာန်ကမဖြစ်ဘူးမဖြစ်အောင်မြတ်စွာဘုရားဆုံးမတဲ့သဏ္ဍာန်ကဝိနည်းရဲ့ဥပဒါပဲလို့ဖြေလိုက်ဖြေလိုက်ကိုယ်ခန္ဓာနဲ့ဘောတကယ်ခန္ဓာ၅ပ
မဖြစ်ဘူးမှတ်တဲ့သဘောတွေပြည့်တော့တာဟုတ်ပြုတ်ပြင်းတဲ့သင်္ခါရမောသန္ဓေကဖြစ်လားပြုတ်မှုပြင်းမှုကလည်းအန္တမြန်မြန်အဲဝိညာဉ်သင်္ခါဥပ္ပစ္စံဒီဆိုတဲ့အတိုင်းသန္ဓေကမဖြစ်ဘူးသိမှုဝိညာဉ်တဲ့ခန္ဓာမှာဖြစ်လားမဖြစ်ဘူးဒါပေမဲ့သန္ဓေကမဖြစ်တာဘယ်မှာလဲခန္ဓာကပါဇာကရုပြောတာကောကိုယ်ခန္ဓာအတွေ့နဲ့သာတိရောခန္ဓာကပါဖြစ်တဲ့အဖြစ်မှာအဲဒီသန္ဓေကမဖြစ်ပါဘူးအဲဒါတပိတော်သူတော်တော်သဘောပေါက်ပြီခင်ဗျာအင်းဗျာကတိပြီးဟောအောင်တော့အတူအညီဟောဥဒ္ဓရပညာပုတ်သိတာဒါလောက်နဲ့ဟောပညာရှိပြီမကျင့်တတ်သေးဘူးမကျင့်တတ်သေးဘူးဒါပေမဲ့မကျင့်တတ်သေးတဲ့တွေ့ပညာရှိတဲ့ပုဂ္ဂိုလ်ထမင်းပဲဂိဗနာယလမန္တာအာရိတောဒိဋ္ဌဝရူပိသန္တရကဝိနည်းဆိုင်သတ်တာမြတ်စွာဘုရားခန္ဓာ၅ပါးရုပ်မှာဖြစ်တဲ့ကိလေသာဌာနရာဂကိုပယ်နိုင်ဖို့လို့တရားဟောတယ်ဆိုတော့ဒါပေမဲ့ဒီရူပခန္ဓာဆိုပါတော့ဖောက်ပြန်တဲ့သဘောအဲ့ဒီမှာသန္ဓေရကပေးနိုင်အောင်ဒီရူပခန္ဓာရဲ့သဘောတရားမှာပါပြည့်ရှိဘူးအပြည့်ရှိပါလားလို့သူပြောပါတယ်ဟုတ်ပါဘူးခိုင်းအာရိနောသိတော့ဘယ်ပြည့်မြင်လို့လဲမေးတဲ့ခါကျတော့ကိုရောကဖြေလိုက်ဘယ်နဲ့ပြင်မလဲဒီခန္ဓာရူပေခေါအောင်လို့ထောက်ပြတဲ့သဘောတရားမှန်ရင်အဲ့ဒီပုံမှာအောက်ရတာရာဇတ်ပါလက်ကိုယ်ရဲကဒီဥစ္စာရုပ်ရည်လို့ပြညာအောင်ပြီးဘူးလို့ရာဇမကင်းတဲ့ဘုအာဂိတသဏ္ဍမအလိုသဏ္ဍမကင်းတဲ့ဘုအာဂိတပေမသာချစ်ခင်မကင်းတဲ့ဘုအာဂိတပိပါသာမုသိခင်မကင်းတဲ့ဘုအာဂိတပရိလာဟသာပူလောင်ခြင်းမကင်းတဲ့ဘုအာဂိတတဏ္ဍာတဏ္ဍသာလူခြင်းမှုမကင်းတဲ့ဘုခန္ဓာဘုဟာတောရသောလမ်းရှိနေဆိုတော့ဉာဏ်ရှိနေတဲ့ဘုဟာတတရူပသာဝိပ္ပဏမအညတ်အပေါ်ပါမိမိစွဲလန်းတဲ့ခန္ဓာဘုဟာရုပ်ပါမကရောရုပ်ကရောရူပသာဝိပရိနာမပြောင်းလဲဖောက်ပြန်တဲ့ကိစ္စတွေကသူကိစ္စသူလုပ်ပြီဟုတ်လားဟုတ်ပါဘူးငါရုပ်ပဲထင်ရတယ်သူကတော့သူကိစ္စသူလုပ်ပြီအင်းရခပါဝစမျိုးတစ်ပုံပြောင်းလဲပြီးတော့ဖောက်ဝပြန်ဖြစ်သွားအဲဒီခါကျတော့ဥပ္ပဇ္ဇံဒီလောကပြည်တော့ဒုက္ခတော်လို့ပြောဖောက်ပြန်တဲ့သဘောမှာပုဂ္ဂိုလ်သတ္တဝါထင်ပြီးတော့တရားတို့ရာဂတို့ပေမတို့အစွဲလမ်းမလွတ်ဖင်းနဲ့ခင်သွေတဲ့ပုဂ္ဂိုလ်ကဒီခန္ဓာကိုယ်တမျိုးတူဖြစ်တဲ့အခါကျတော့ဒါကမောကပြုဆိုဖြစ်တာပညာအောင်လို့ဖြစ်တာဟုတ်ပါဟုတ်ပါတဘာဝပရမကိုပရမကြရမသိတဲ့အပြည့်ဆမာဓိမှာဓာညုံပြရမသိတဲ့ဒီကြောင့်မောကပြုကဒုက္ခရောနာသူပါလာဥပ္ပစံတိအဲ့ဒါဒီကံမောကပြုကဖြစ်ပါတဲ့အဲ့လိုဖြစ်တဲ့အတွက်ဒီအဲဒီခန္ဓာကိုယ်ရဲ့သဘောတရားကိုစွဲလမ်းမှုတွေ့ရမှုလာမှုမကင်းတဲ့အာရိနောဒိတ်ကမကင်းတဲ့အဖြစ်ကိုမြင်လို့သန္ဓေကဝိနည်းခိုင်သက်မြတ်စွာဘုရားဒီသန္ဓေကကိုသုံးမတဲ့အလုပ်ကိုမြတ်စွာဘုရားပေးတာပါပဲလို့ပြောပြီးတော့ဉာဏ်နဲ့ခဏခန္ဓာကိုတည်ဆောက်ဆိုကြည့်ဟိုင်းဒါမြင်သွားပြီရတယ်ကြတော့တသင့်တယ်ဟုတ်အေဝံဘုရားကလေးပြီးခေါ်အောင်တော့အလူရာယောဟောဒါပဲဟုတ်ပြီအဲ့ဒီလိုပညာရှိတွေကနောက်ဆုံးအနေနဲ့မေးမယ်ဒါဟုတ်ပါပြီရူပခန္ဓာမှာတော်ရမှုသာမှုလိုရင်းမှုနှစ်လက်မှုမကင်းလို့ယခုဒီရူပခန္ဓာထောက်ပြန်ပြောင်းလဲဖြစ်တော့ဟာကိုယ်အဲ့ဒီပုံမှာငါပဲသူပဲအထင်မကင်းတော့ရင်အဲ့ဒီပုံမှာဒီပြစ်နဲ့ငါဟာရဲသောကပရိဒုက္ခဒေါမနဥပါဒဖြစ်တယ်ဆိုဟုတ်ပြီအကယ်၍ပြာကိဗ္ဗနာယသမန္တန်အာနိလန္လဒိဋ္ဌောရူပေသဏ္ဍကဝိနည်းဆိုင်တာအဲ့ဒီလိုမဖြစ်အောင်ဘယ်လိုဒီရူပခန္ဓာမှာဘယ်လိုအကျိုးဖြစ်သွားပါလေဒီခန္ဓာကိုယူဘခန္ဓာကိုရှုရင်ဖောက်ပြန်တဲ့လောကကြီးရှုရင်မ
ပရမတ်ရဲ့ရှုရင်ဘယ်လိုအကျိုးဖြစ်ပါလဲလို့လောကပရိသဒုက္ခဒေါမနတာဥပါယသရုဘယ်လိုမဖြစ်ပါလဲလို့ဆိုရင်အဲ့ဒီခန္ဓာရဲ့သဘောကိုသိနေပါရုပ်ပဏလက္ခဏာရူပနဲ့ဖောက်ပြန်တဲ့သဘောဖောက်ပြန်နေပါတယ်အဲ့ဒါရူပသာအထေကမအနေနဲ့ချုပ်နေပါပြက်နေပါတယ်ဒီသဘောတရားဖြစ်လာတာချုပ်ဖို့ပြက်ဖို့ဖြစ်လာတဲ့သဘောတွေပါပဲလို့ကျန်ရဲထောက်ထားကြရသေးသိပါသိတဲ့အခါမှာရူပေခေါင်းအောင်သောဝိဒိတရာဂသာဖောက်ပြန်တဲ့သဘောပုဂ္ဂိုလ်သတ္တဝါမထင်ဘူးဖောက်ပြန်ပြောင်းလဲတဲ့သဘောစုကိုရူပခန္ဓာပရမတ်လို့ခေါ်တယ်အဲဒီရူပခန္ဓာပရမတ်ဒီသူ့လမ်းရောက်သူဖောက်ပြန်ရင်လည်းပြောင်းလဲပြစီတဲ့သူသွားတာသုက္ကိစ္စနဲ့သူဆောင်ရွက်တာသုက္ကိစ္စနဲ့သူဆောင်ရွက်တဲ့ကိလေသာမဖြစ်တဲ့သဘာဝတရားအဲဒီသဘာဝတရားကိုသဘာဝတရားအတိုင်းပဲသိသိနေရင်ဒီအကျိုးအနိသင်လည်းရပါတယ်ဘယ်လိုအကျိုးအနိသင်လဲသောကပရိသဒုက္ခဒေါမနသာဥပါယသာတို့မဖြစ်တဲ့အာရီသမားရယ်ကခန္ဓာဝဲသဘောတရားကိုသိလို့မဖြစ်တဲ့အာရီပဲအဲ့ဒီအကျိုးတရားရပါဆိုအကျိုးတရားရမှုမရမှုအတွက်မိမိတို့လက်တွေ့ကြကြပြောလို့တောက်ခန္ဓာဆုလိုက်ပါဆိုဒါရဲဒီကိုယ်တို့ရကိုယ်ရမ်းလိုက်တယ်ဟုတ်လားသမားရယ်ဒါဖြင့်ဒီခန္ဓာရဲ့သဘောတရားကိုမှမကန်သဘောဝအကျတဲ့သဘောဝရှိတဲ့ရှုရင်သိရင်ဘယ်လိုဖြစ်ပါလဲဒါတပည့်တို့အများကြီးကိုတို့လက်တွေ့ပြောကြနိုင်ပါတယ်ခင်ဗျာအမြဲတမ်းအကုသိုလ်အလုပ်တွေလုပ်နေတယ်။အဲ့ဒီလူတယောက်ဟာဒိဋ္ဌိစိဝဓမ္မေသူခေါ်ဦးရတော့အဝိဇ္ဇာ။မျက်မှောက်ဘဝမှာလည်းပဲအကုသိုလ်နဲ့ရင်းနှီးပြီးတော့သူကချမ်းချမ်းသာသာနေရတယ်။အဝိဇ္ဇာတော့အနုပါယံသောအပရိလာဟောပူတော်ခြင်းပေပန်းခြင်းမရှိဘူးချမ်းချမ်းသာနဲ့နေရတယ်။ကာလသဗေဒပရမရဏခန္ဓာကိုယ်ပြည့်စုံလို့သိပြီးနောက်လည်းပဲသုခတိပါတိခေခလက်ရောသုခတိကိုရောက်ပါတယ်ဆိုရင်နိရံဘဝအဘုဒ္ဓရာဇာတပါဏံပါဏံဝနိယဒီတိုင်းမှာမှန်ရင်တော့မြတ်စွာဘုရားဒီအဘုဒ္ဓတရားပယ်မှုဘောပါသတ္တဝါယူတယ်ဟုတ်လားအဘုဒ္ဓတရားလုတ်နေတဲ့ဥစ္စာချမ်းသာတဲ့ပြစ္ဆုတ်ပေါ်မှာလည်းချမ်းသာတဲ့ပြေပြီးတော့လည်းနတ်ကြီးရောက်တယ်ဆိုရင်မြတ်စွာဘုရားပတားပါလုတ်သာတရားဟုတ်လားအခုတော့ရဲ့ဘာသာခေါ်အောင်တော့အဘုဒ္ဓတရားစာဓမ္မဥပဒ္ဒမနာဝရတာအဘုဒ္ဓလုတ်တဲ့သူကဆင်းရဲနေတယ်အစိတ်ကလည်းပဲသာဝကတော့သောက်ပါတော့သပရိလောဘူပါញဲပေပါញဲစသည်ဖြစ်တဲ့ကာသပိရပရပရဏသိပြီးနောက်လည်းပဲဒုက္ခိပါတိကခအဖေဆိုင်ဆိုဒုက္ခိဘုံရောက်တယ်တတ်တော်အဲ့ဒါကြောင့်ဘဂဝါမြတ်စွာဘုရားဒီအာဟုဒရာဓမ္မနာအာဟုဒတရားတွေကိုပါဏပယ်မှုဝန်နည်းတည်းချီးမောဟောပြောနေမင်းတို့အာဟုဒမလုတ်ကြနဲ့ဆိုတာဒါရီဖြစ်မှာဆိုလို့မိမိရဲ့အကျိုးအတွက်မြတ်စွာဘုရားဟောတာဟုတ်လားဟုတ်ပါတယ် Now ကိုယ်တည်းကောင်းသောတပေဥပသဝဇဝရတော်ဘာရှင်တို့မြတ်စွာဘုရားကုသကုသိုလ်တရားနဲ့အမြဲလုံနေတဲ့ပုဂ္ဂိုလ်ဒိဋ္ဌိစိဝတပေမျက်မှောက်ဘဝမှာလည်းပဲဒုက္ခဝိရောအဘူသာဆင်းရဲရဲ့နေရသာဝကတော်သပရိလာဟောအဲပူပန်ခြင်းနဲ့အဲပြေပန်းခြင်းနဲ့စသဖြင့်ဒီလိုနေရတဲ့ပုဂ္ဂိုလ်ကာသပိရပရပရခါရကုပစ္စည်းရဲ့ပြီးတော့သိပြီးနောက်ဒုက္ခတိပါတိငယ်ဆာအပေလေးပါဒုက္ခတိကိုကြားရအောင်မယ်ဆိုရင်နေရံဘုရားကုသလာတဗနာဥပဒ္ဒမသာဝန်နေရမြတ်စွာဘုရားဒီကုသကောင်းကိုလုပ်တော်ချီးမောမဟုတ်ပါဘူးတဲ့အဲ့လိုဖြစ်တယ်တဲ့ဒါတော့အဲရံဘာသာကောင်းအောင်တော့ကုသရေသာဥပဒ္ဒမသာဝရတော့အဲကုသတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြတော့ဒိဋ္ဌိဆိုတာတပည့်သူခေါ်ဝရတော့အဝိဇ္ဇာမျက်မှောက်ဘဝမှာလည်းပဲချမ်းချမ်းသာနေရတယ်သပရိလာဟောအာပရိလာဟောအဘူလောင်လည်းကင်းတယ်အနုပါယသောပင်မခြင်းလည်းကင်းတယ်ကင်းတယ်ကာလဗိဒပရပရသေပြီးနောက်၌လည်းပဲသုခတိပါဠိကအဲ့ဒီသုခတိဆိုတဲ့ကောင်းတဲ့လူရနိုင်ရစသည်ဖြင့်ဒီကိုသွားတဲ့တွေ့တတ်လပါဘဂဝါထို့ကြောင့်မြတ်စွာဘုရားသည်ကုသလာတဲ့တဘာနာဥပသဗ္ဗဝဏီတိကုသိုလ်တရားအထုတ်ကိုတိုက်တွန်းတော်သတ္တဝါချိုးတွဲမြတ်စွာဘုရားတရားတွေဟောပြီးတော့ဟိုရှိနေတာသတ္တဝါချိုးတွဲမှန်ပါတယ်ဗျာဟိုဝိပဿနာမြတ်စွာဘုရားတို့ဒါသတ္တအင်းသာရှည်ရှည်နဲ့ပွင့်တယ်ဘုရားကြီးဟာဘုရားတဆူကကျွတ်ထိုက်တယ်သတ္တဝါကြီးတွေ့ရ24တင်ကြီးဂရေလျှောက်တဲ့ဘုရားသခင်တွေ့တော့တယ်။နောက်ဝိပဿနာသိရှိဝတ်သမှုဒီများရည်ကသတ္တရှိရောအတွေ့တော့တာကြီး။ဘုရားပြိနေပါပြုတယ်ဒီတပခါတိုင်းမကြောက်ဘူးကိုယ်ကိုယ်ကိုယ်။သူကျုပ်မလုံအောင်လို့။မလုံတော့ဘူး။ကျုပ်တို့ရဲ့မှာဘုရားရဲ့မှာသတ္တအငဲဆုံးကျုပ်တို့ဘုရားတရားတော်ပေါ့။ဒါလည်းကျုပ်တို့မတရားဖြစ်တယ်နီး။ဒီဘရကဘာမှာဥစွာပွင့်တယ်ကောက်ကူတာမြတ်စွာဘုရားဆိုလေးဆုံးတော့ပွင့်တယ်ဟုတ်ပါဘူးဒါကျတော့နိဒတဝကလာယုံဝေပုံလပေါ်ပြလာတော့အဲ့ဒီကူတာဟုတ်ပါဘူး
လေးဆောင်တော့ဘုရားအဲ့ဒီမှာနောက်ကောရာဘုရားဆိုပြသုံးဆောင်တော့ဘုရားဒါလည်းသူကပေါင်းဆောက်ပါနောက်ကောရာဘုရားဆိုပြနှစ်ဆောင်တော့ဘုရားမှန်ပါတယ်တော်တော့ဆုံးပါအခုဒီဘုရားလက်ကကျတောက်တော့ဘုရားကောင်းမပွက်ဘူးမပွက်ဘူးဘုရားတရားရလာပြီးတော့ဘုရားပွင့်တဲ့ဟိုတဲ့လက်ကားပါဆိုအနည်းဆုံးတက်ကြပါဘုရားဒီတောက်တော့တော့ပွင့်လို့မိမိတို့မရဘူးဥစားတော့လည်းပဲဒါတတိတော့တော်တော့ဝန်နေတယ်ကောင်းကိစ္စဘုရားလေးဆိုဘုရားဒီပါတောက်တော့ဘုရားကောင်းတယ်ဘုရားတရားရမှာလာပြီးတော့ပွင့်ရတယ်ဆိုတော့တော်တော်ပွားသွားတယ်အဲအဲ့တော့တနည်းတော့လည်းပြန်တွက်လိုက်တယ်မင်းတို့ဝမ်းမြောက်ပြန်ကောင်းတဲ့ကိစ္စဘာလဲဆိုတော့တောက်တော့မှပွဲသွားကျွတ်လို့မပြီးလိုက်ဟုတ်ကဲ့မှန်ပါဗျာအဲ့ဒီကလေးဆုတ်လိုက်တဲ့ဥစားတရားဓာတ်နောက်ဝေဆုံးတန်းမှာဘုရားဒီဒီမှာလာပွင့်တယ်ဥစားကျွတ်လို့ဒီမှာလူဖြစ်နေတဲ့အချိန်ကလာတွေ့တယ်မှန်ပါဟာဟုတ်ကျန်ကျန်ပေါ်မှာတွေ့ရတယ်ဟာကျန်ကလာတော့မဟုတ်ဘူးကိုယ့်ကိုယ့်အတွက်လည်းကိုယ်တွေ့တာငါတို့ကကောင်းတယ်ဘယ်ပွင့်တော့အဲ့ဒီပွင့်တဲ့ဘုရားမှာလဲသက်တမ်းအငယ်ဆုံးဖြစ်တော့ဒီကျွတ်သွားတဲ့ပုဂ္ဂိုလ်24တင်ချီခရီးထောက်တဲ့ဘုရားတွေသိအိုတော်ပါပြည့်ဘုရားပွင့်တဲ့ဘုရားပရိနိဗ္ဗာန်ပြုတဲ့ချိန်4တင်ချီပဲပါပါခရီးထောက်တဲ့ဘုရားတွေသိကျန်ကျန်ပါဟာဒီလောက်တော့အများကြီးကျန်လာပဲကျွတ်တော့ထင်တာပေါ့ဗျာနည်းနည်းရှိဦးနည်းနည်းမျှော်ကြည့်လိုက်တော့ဒီခေတ်ဘယောက်ဒီဟိုခေတ်မှာကျွတ်သွားတယ်မနေဘူးဗျာမနေဘူးကျွတ်သွားတယ်မနေရနှစ်ပေါင်းသာသနာနှစ်ပေါင်း450သုဒ္ဓပြန်လာတယ်အဲ့ဒီချက်ပါ450 500နှစ်ပေါင်း500ခဲ့ယဟနာဖြစ်လိုက်ကြတာယဟနာဖြစ်တာတော့မှပုခောက်ကတည်းကမြေလျှောက်ယဟနာပုံဇာနဲ့ဘုရင်နဲ့ကောင်းဝင်ပြန်လာမုတ်ဆိုးပါသဘာသာနာမချောက်ဘူးလေဟုတ်ကောင်းဝင်မှာတခါနေပြောက်မထုံးပြန်လာဆိုကြည့်အဲအဲ့ဒါဒီတလောက်များတယ်ဆိုတော့ငါတို့တော့မကြံပါသေးလို့အော်တပတ်ကလည်းပူတယ်ဗျာဟုတ်လားသို့တော့မြတ်စွာဘုရားနောက်ဆုံးပရိနိဗ္ဗာန်ပြုဝန်ဒီမှာပြောတယ်အိမေသာသုဘတာပြေခုသာမဝိရေကိုအလုံးစုံလုံးအားသာပြတာခြေသားတို့ပါဒီကဘုရားသာသနာတို့ပါဘသူကသာသနာ၄ချက်ငါတို့ပါဘယ်ထောင်ပြောပြောဘာပြောပြောသာမဝိရေကိုသတိပ္ပဏနီးကြကြဖြောက်ပြုတ်မှမအားထုတ်ပြီးတော့ကြည်ကြံနေတဲ့ပုဂ္ဂိုလ်ရှိနေမယ်ဆိုရင်အရာဒီလောကလောကကြီးအရာဒီရဟန္တာတွေအလုံးစုံဆက်ပြီးလုပ်နေအားလာပြည်ရဟန္တာပကုန်းရှိတယ်။အဲဒါဆိုလို့ဒီတရားတွေလည်းခေတ္တရှားရှားရှိကျလို့အားထုတ်တော်လည်းပဲသိတဲ့ပရိပုဇာကိစ္စ။အနေစာချက်ဝတိတဲ့ယုတ်ဝတိတဲ့နောင်ဝတိတဲ့ပရပတ်္ထတရားတွေကမိမိတို့သိတဲ့သရောက်တော်သိတဲ့ဥစ္စာတွေဖြစ်လာတော့အဲဒီသိတဲ့သရောက်သိတာကပရိပုဇာ။ခိုင်ပါတဲ့ပြေဆုံးတဲ့ပြိဝေဒါတော့မဟုတ်ဘူး။ဒါတည်းဒီမှာမိမိရာနဲ့အသိဉာဏ်နဲ့ဖြစ်တဲ့ပြိဝေဒါ။ဒီတရားတွေအရှင်ရှာရှိနေဥစ္စာ။ဒါကြို့လို့သံဃာတော်တင်တော့တော့မှနိုင်ငံတော်ဒကာမရှိနေပြိကတို့အကုန်တိုက်ဆိုင်လို့တီးပြတ်နေဥစ္စာ။အမှားဆုံး။သံဃာနာတင်တဲ့ပုဂ္ဂိုလ်အမှားဆုံးဖြစ်အောင်လုပ်လေလေကျွတ်ဝကျေစုမရဘူး။မှန်ပါပါ။ဓာတိပြားတော့မဟုတ်ပါဘူး။အဲ့လိုဖြစ်နေဒီတော့ဘာဖြစ်ဖြစ်ဒီသံဃာတွေဒီမြတ်စွာဘုရားပါဠိတော်ရှိနေသမျှတော့ဖြင့်လာလို့ဒီအရိယာမသိမလို့အဲ့လိုသဘောပေါက်တဲ့ကျိုးစားအထုပြီးတော့သာသာသာ